ပြည်မှာရှိတဲ့အသေးစားချင်းဝေလုပ်ငန်းဟေမန်ကက်ပီတယ်ကိုမလေးရှားခြေဆိုင်မေဘန်ကဒေါ်လာ100,000ချင်းဝေပေးခဲ့ပါတယ်ဒီသတင်းကိုပြည့်ဖြိုးကြော်ပေးပို့ထားပါတယ်ရှင်ပြည်မှာရှိတဲ့အသေးစားလက်စားလုပ်ငန်းလေးတွေကိုအသေးစားချင်းဝေဖြစ်ပြန်လဲပေးအပ်ဖို့အမေရိကန်ဒေါ်လာ100,000ချင်းဝေပေးရလိုက်တာပါပြည်တွင်းမှာငွေချေးယူခြင်းတွေဟာဟေမန်ကက်ပီတယ်မှာမြန်မာငွေ900,000နေစနေသိန်းအထိတလောက်
Human Captain ရဲ့အလုံးမှုဆောင်ရာရှိချုပ်ဖြစ်သူ Mr. Matt Mokha ကပြောပါတယ် We try to meet these requirements very strongly အသေးစားချင်းကိုရယူခြင်းနဲ့အသေးစားလုပ်ငန်းရှင်တွေအများကြီးရှိပါတယ်လယ်သမားတွေအိမ်နွေးဆက်မှုလက်မှုလုပ်ငန်းတွေဟာလည်းမြန်မာနိုင်ငံမှာအများကြီးရှိနေတာကြောင့်မြန်မာဈေးကွက်ဟာတိုးတက်ဖို့အခွင့်အလမ်းတွေရှိနေပါတယ် Human Captain ဟာပြည်တွင်းမှာအသေးစားချင်းဝင်လုပ်ငန်းလိုင်စင်ကိုဗန်နာယေးဝန်ကြီးဌာနကနေ2014ခုနှစ်မှာရရှိခဲ့ပါတယ်။မြေပံကတော့အာဆီယံဒေသတွင်းမှာမြန်မာနိုင်ငံကိုပထမဦးဆုံးချင်းဝင်ပေးရတာဖြစ်ပြီးတော့တနည်းကိုအတိုးနှုန်း73ရာခိုင်နှုန်းနဲ့ Human Capital ကိုထုတ်ချေးပေးခဲ့တာပါ။ So and then we signed the agreement. ဘိုးဘန်ရဲ့အတိုးနှုန်းသတ်မှတ်ချက်အတိုင်းချင်းဝင်ရယူခဲ့တာဖြစ်ပါတယ်။ဒီသဘောတူညီချက်လက်မှတ်မှာပါတဲ့အတိုးနှုန်းကိုဥပဒေတိုင်းပြန်လည်ပြီးမြေပံကိုပြည့်သွင်းသွားမှာပါ။ Allowed by Central Bank of Myanmar.မြန်မာနိုင်ငံတွင်းမှာအသေးစားချင်းွေလုပ်ငန်းပေါင်း200ကျော်ကိုဗန်နာယီဝန်ကြီးဌာနကနေလုပ်ပိုင်ခွင့်ပေးရထားပါတယ်။ Human Capital ဟာစင်ကာပူခြေစိုက်ဝေကြီးဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်ပါတယ်။ကျွန်တော်ကတော့ဒီပြေကျော်ပါ။